ငါကတစ္ဆာရည်တောက်ထားတာတစ္ဆာရည်စိတ်ကိုနိုင်ငံနဲ့ကိုလူမျိုးကိုလောက်တာကိုတိနေငါဘာဖြစ်လို့ငြိမ်နေရမှာလဲငါဘာဖြစ်လို့ဒီတိုင်းကြည့်နေရမှာလဲတစ္ဆာရည်အမှန်တရားဖြူဤဝင်လေတစ္ဆာရည်အတိုင်းပဲလုံမှာပေါ့တစ္ဆာရည်အလုပ်ကိုလုံမှာပေါ့နင်တို့ကဘာကောင်မတွေမို့လို့ဘာဖြစ်နေတာလဲပူးမနေနဲ့အချိန်နဲ့နင်တို့ထွက်သွားမှာငါတို့နိုင်ငံမှာလူမျိုးက10မျိုးနဲ့တိုင်းသား135မျိုးပဲရှိတယ်နေလို့မရဘူးဖះကစွမ်းပြီးတာနေလို့မရဘူးအဲ့ဒါကိုမမေ့နဲ့နော်ဖြည့်စည်းမရှိဘူးဘယ်သူမှမသိဘူးဆိုပြီးတော့မှန်တက်မနေနဲ့ကိုယ်နိုင်ငံကိုလူမျိုးကောင်းစားဖို့ကတော့လုံးဝမှာပဲလေဒါကငါတို့မြန်မာနိုင်ငံကိုရှစ်တယ်ငါတို့လူမျိုးတွေအကုန်လုံးကအေးချမ်းနဲ့ပြန်နေစင်နေပြီကိုယ့်ရဲ့စာတီချက်ချီမိုးရဲ့ညီတွေပါအကုန်လုံးကအဲ့ဒါနေတော့ဘာဖြစ်နေကိုဘွားနဲ့ကိုဖះဒဏ်ခတ်ထားတာခံလိုက်ဘာမှလုပ်လို့မရဘူးနင်တို့ပြောတတ်လို့ပဲကိုယ်နိုင်ငံကိုလူမျိုးကောင်းစားဖို့ကတော့လုံးဝမှာပဲငေးကြည့်လို့တော့မရဘူးတစ္ဆာကြီးမှုလို့ဖះဆွမ်းတဲ့အတိုင်းလုပ်ရတာပဲမြန်မာပြည်မှာရာဇဝင်ရှိတယ်သူတို့အရင်ကြောက်တယ်ကျေးဇူးတင်ပါတယ်